ဥက္ကပတ်တော်မှတ်မှာကျွန်တော်တို့အတွက်ပြန်ပြီးတဲ့နောက်ဝိညာဉ်အတွက်ခွန်အားယူချက်များကိုအနေငယ်ထောက်ရှုကြစို့ဒီနေ့ကျွန်တော်တို့တွေကြားနာတဲ့အင်္ဂလိပ်တမန်ကျမ်းစာတော်မြတ်မာတော်ဆွင့်ဖြင့်လူတယောက်ရဲ့ယုံကြည်ခြင်းဘယ်သူလဲသူဒီ38နှစ်လုံးဒီအကျော်သေးနေတဲ့ယောဂဝိညာဉ်မလုံမရှားနိုင်တဲ့ယောဂဝေဒနာကိုခံစားရတယ်အဲ့ဒီမှာပထမဦးဆုံးသူတိတာကဒီဘက်ဇိုင်းသားဆိုတဲ့ရေကန်ဒီရေကန်မှာနော်ဘုရားသခင်ရဲ့ကောင်းတမန်တော်တွေဆင်းကြွလာတဲ့အခါကံရည်ပြင်းလှုပ်သွားတယ်အဲ့လှုပ်ပြီဆိုရင်အဲ့ပထမဦးဆုံးဒီရေကန်ထဲကိုစင်းစင်းဆိုင်တဲ့လူဟာသူခံစားရတဲ့အနာရောဂါဝေဒနာတွေကိုလုံးဝပျောက်ကင်းသွားတယ်အဲ့ဒါကိုသူတိတဲ့အခါမသွားနိုင်မလာနိုင်ဘူးသူများကိုညီတောင်းတော့မှနော်ဒီရေကန်တော့ကိုသူဆင်းပြီးတော့ဆင်ရရင်ဖြစ်သူယောဂပြောက်မယ်ဆိုတာသူယုံကြည်တယ်ဘုရားတော့မဟုတ်သေးဘူးเนาะဒီရေကန်ကရေကိုထိပြီဆိုရင်เนาะဟောရေကန်ရဲ့ရေကိုသူဆင်ရပြီဆိုရင်ပျောက်ကင်းမယ်ဆိုတာသူယုံကြည်တယ်မတော်မလိုက်နိုင်တော့များလည်းပဲသူတပားရကူညီပါပြီရောက်အောင်သွားပြီးတော့ဘေးနားမှာစောက်တယ်ကံဆိုးကျင်တော့ကျန်တဲ့လူတွေကသူတည်းကောင်းတဲ့လူတွေပဲဖြစ်တဲ့အတွက်ကြောင့်เนาะသူရှိရနေပဲစဉ်စဉ်သွားတော့သူကဒီတိုင်းကပက်လက်ကပက်လက်ပဲဒီတိုင်းဒီတိုင်းပဲဖြစ်နေတယ်အဲ့ဒီခါမှာတကင်ခရစ်တော်ဖျားလည်းရောက်လာတယ်အဲ့ဒီနေရာဥပုံနေဖြစ်တယ်ဥပုံနေဆိုတာဂျူးရီရဲ့ထုံးစံရနော်ဘာမှလှုပ်လေလှုပ်ထားမရှိဘူးဂျူးရီရဲ့ဥပရေရအဲ့နေမှာဥပုံနေမှာကျွန်တော်တို့ဘာမှတို့လှုပ်လို့မရဘူးနော်နေမကောင်းတော့မှစေကံမပြတဲ့သဘောနော်ခြေလမ်းဆွေဘယ်နှလမ်းပဲလှမ်းရမယ်အဲ့လမ်းကြော်လို့မရဘူးဘယ်နှစ်ပဲအထိပဲတို့လောက်ရမယ်စသည်ပြည့်ဂျူးလူမျိုးတွေရဲ့ထုံးစံဥပရိယလည်းရှိတယ်ဒါပေမဲ့တခင်ခရစ်တော်ဘုရားကအဲ့ဒီကံတော့ရောက်တော့တော့ဒီလူကိုတွေ့တယ်မင်းယောဂပျောက်ချင်လားပျောက်ချင်တာပါဆရာအေးကောင်းပြီနော်အိယာနဲ့လဲနေတယ်ကမင်းအိယာမင်းလှိပ်ပြီးတော့ပြန်သွားတော့ဆိုတော့ तू လှိပ်ပြန်သွားအကောင်းပဂတိဖြစ်သွားတယ်နော်ဆိုလိုခြင်းနဲ့သဘောကဒီမှာ तू ဘသူလဲဆိုတာတော့ तू မသိဘူး38နှစ်လုံးဒီအကျော်သေးနေတဲ့ယောဂောင်တဲ့ခံစားပုံကိုဒါမဲ့သူတိတာကဒီရေကန်ထဲကိုဆင်းလိုက်ပြီဆိုရင်သူယောဂပြောင်းမယ်ဒါမဲ့ရေကန်ထဲဆင်းเสียမလို့ပဲနဲ့ခုနပြောတဲ့ကောင်းဝတ္တမန်တော်ဆင်းလာပြီးတော့ရေလှုပ်တဲ့အချိန်နော်ရေလှိုင်းထားတဲ့အချိန်ဆောက်เสียမလို့ပဲနဲ့ထိတွေ့เสียမလို့ပဲနဲ့ပုံကိုတူအားဖြင့်သူ့ရဲ့ယောဂဝိညာဉ်တက်တာသွားတယ်ဒါမဲ့ဘူးမှန်းသူမသိဘူးနော်ဒါမဲ့ဆိုလိုခြင်းတဲ့သဘောကဒီမှာပါလဲဘုရားသခင်ကရာအလုံးတဲ့ကြီးမြတ်တယ်ဘုရားသခင်မတက်နိုင်တာမရှိဘူးယူးယူးဒီရေကန်လေးရေလှုပ်ပြီးကောင်းကင်တမန်ဆင်းရေလှုပ်တဲ့ဟာကိုစိန်လိုက်ရင်ယောဂပျောက်ကင်းတယ်လို့ယုံကြည်တယ်ဒါပေမဲ့ဘုရားသခင်ကဒီထက်ပိုတက်နိုင်တယ်ဘုရားသခင်ရဲ့တကူအစွမ်းဟာဒီထက်ပိုကြီးတယ်ဆိုတာကိုဒီကနေ့ကျွန်တော်တို့ပြန်လဲတတိရဖို့ရယ်38နှစ်လုံးသူမှမလုံမရှားနိုင်ပဲနဲ့ဒီယောဂဝန္တခံစားရဒါမဲ့တနည်းမှာ तू ပျောက်မယ်ဆိုတဲ့ယုံကြည်ခြင်းသူ့စမှာရှိတယ်။ဒါကြောင့်ဘုရားသခင်ကလည်းကျွန်တော်တို့ယုံကြည်ခြင်းကိုအမြဲတမ်းစမ်းစစ်တယ်။ကျွန်တော်တို့နှစ်ပေါင်းများစွာသူ့ပေါ်မှာတစ္ဆာရှိရှိယုံကြည်မှုရှိရလား။ဒိုဒီမဟုတ်ကိုလိုချင်တဲ့အချိန်လောက်ပဲ။နော်ကိုယ့်ရဲ့အလိုဆန္ဒရှိတဲ့အချိန်လောက်ပဲကျွန်တော်ယုံကြည်ခြင်းကိုဟန်ပြထားပြီးတော့မှနော်ကဲကိုယ်လိုချင်တဲ့အရာတွေကိုတောင်းလျှောက်တဲ့အရာတွေရပြီဆိုရင်ကျွန်တော်တို့ယုံကြည်ကြတဲ့အခါပြန်သေသွားသလားဒီနေ့ဘုရားရှင်ကဒီနေ့ကျွန်တော်တို့ကိုပြန်လဲသုံးသက်စေတယ်။ဒါဘုရားသခင်ကဥပုပ်နေရဲ့အရှင်ဘုရင်လည်းဖြစ်တယ်။အရာအလုံးကိုတတ်နိုင်တဲ့ပုဂ္ဂိုလ်ပုထုပုဂ္ဂိုလ်မြတ်ဘုရားရှင်ဖြစ်တယ်ဆိုတာကိုဒီနေ့ကျွန်တော်တို့ပြန်လဲတတိယဖို့ဒီဘယ်ဆိုင်သားဆိုတဲ့ရေကန်ဒီနဲ့ရေကန်နဲ့မှနော်ရည်စင်ရပြည့်ကျမ်းမာမယ်ဆိုကိုကိုကိုယုံကြည်မှုအပြည့်ရှိတဲ့ခြေလက်သူကဲ့သို့ကျွန်တော်တို့တွေလည်းယုံကြည်ခြင်းရှိနိုင်ဖို့ကိုဒီနေ့ကျွန်တော်တို့ကိုပြန်လဲတတိပေးတယ်ဒီကြားထဲမှာကျွန်တော်ပြန်လဲတတိဥပုပ်နေမှာကောင်းတဲ့အရာလုပ်လို့အပြစ်ပြောတဲ့ဖရိစီဦးတွေဆိုတာလည်းရှိသေးတယ်လူပုဂ္ဂိုလ်တွေရှိသေးတယ်ဆိုတာကိုလည်းဒီနေ့ကျွန်တော်တို့တွေပြန်လဲတတိထားကြပါစို့အဲ့တဲ့အစစရရာပုံမကောင်းမှုစွာကျွန်တော်တို့ဘဝကိုရှင်သန်နိုင်ဖို့ယုံကြည်ခြင်းရမှာပုံမူပြီးတော့မှအားကြီးလာနိုင်မယ့်အတွက်လောအပ်သောဆုကျေးဇူးကိုဤမစတရားဓမ္မသူကဆုတောင်းပူဇော်ကြပါစို့